Lady First အမရင်ပြောပါအမ်ဒီကတော့မင်းတို့ဟိုစီနီယာအမတွေရဲ့တကယ်ဟိုတိုးဆောင်မှုတွေလည်းကြည့်ရမယ်ပြီးတော့အိမ်တော်ရင်ကားလေးဆိုတော့စိတ်ဝင်စားရအောင်เนาะအဲဘယ်လိုပညာပြချမလဲဘယ်လိုဟာတာလေးဖြစ်မလဲပေါ့เนาะဒါလေးလည်းသိချင်လို့ပြီးတော့ဆရာနဲ့အတူတူဆရာနေပြောမှလည်းပြောတော့ခါကြောင့်မင်းတို့ shooting ကနေပြီးတော့တမ်းမိလာကြပါရှင်ဟုတ်ကဲ့ပါဒင်းစားဆိုတော့ဒါမိမကြီးရဲ့လက်လက်ကောင်အဲ့မတိဘူးကွာလည်းမတုံးတော့မသိတော့အဲဒီကတော့လေဘယ်လိုပြောမလဲချစ်ချင်းမြတ်တာလိုပဲထင်တယ်ဘာလို့လဲဆိုတော့တကယ်စစ်မှန်တဲ့မြတ်တာမှန်လို့ရှိရင်အဲကိုဘကတစ္ဆာထားပြီးမြတ်တာမှန်လေတစ်ဖက်လူမှာထိတယ်ပေါ့နော်ဆိုတော့တကယ်တမ်းကျတော့မာယာဆိုတာထက်ကိုကိုယ့်ရဲ့စစ်မှန်တဲ့စိတ်ကြောင့်တစ်ဖက်လူမှာသာပုံပြီးထိခိုက်ရလို့ထင်တယ်ဟုတ်အမ်အမြဲတမ်းရိုးရှင်းနေဘယ်ရမှမကောင်းလေနော်။နည်းနည်းလေးတော့အကွေ့ကောက်လေးပါမှဒါလှပတယ်။ဒါပေမဲ့ကိုယ့်ရဲ့မာယာတွေကတစ်ဖက်သားပေါ်မှာထိခိုက်နေတာမျိုးမဟုတ်ပဲနဲ့တခါတလေချစ်စပွဲကောင်းတဲ့မူသားဖြူလေးဆိုရင်တော့ကိုကြီးစင်ပြရပါတော့နော်။ဟုတ်ကျွန်တော်ကတော့အဲ့လောက်ကြီးတော့မပြောတတ်ဘူးဘာလို့ကိုကြီးကသူကဆရာမကြီးကပြောပြရွာကြီးဆိုတော့ဂျူနီယာလေးအသိပြောလို့မရတော့အာဒီနေ့ဟိုလာပြီးတော့ဟိုဝင်းရပြတဲ့အကြောင်းရင်းကတော့ဒီကားကဟိုဆရာဘောနော်ဆရာဦးသိန်းရတို့ဒီ production ရောဟိုဘက်က production တို့ collaboration လုပ်ထားရလို့လည်းသိရတယ်အဲ့တော့ဆရာဒီပွဲလေးကို live ဖို့အတွက်အာကျွန်တော် shooting မှာ story တွေကျွန်တော်ဖိတ်ထားရပေါ့နော်အဲ့တော့ကျွန်တော် shooting ပြရတဲ့တခါလေးလာပြတယ်ပြီးတော့ဒီကဟို senior အကိုမရလည်းဘယ်လိုမျိုးတေးဥဆောင်လာလဲဆိုတော့လည်းကြည့်ကျင်တယ်အဲ့အတွက်အာဒီပွဲလေးကိုလာရောက်ဖြစ်သွားတာပေါ့နော်ဟုတ်ကဲ့ပါအာဒီလိုပဲဂျုံမှုတာပေါ့သိရမလားကျွန်တော်အသက်ရွယ်နေဆိုတော့ဟောဂျုံမှုပါလေအဓိကကတော့မာယာနဲ့လည်းဂျုံမှုတယ်အရန်ချစ်တဲ့ကောင်မလေးနဲ့လည်းဂျုံမှုတယ်ကာရီကျောင်းကလည်းအရန်ဘယ်လိုပြောရမလဲမြင်လဲပြတတ်တဲ့သူတွေနဲ့လည်းဂျုံမှုတယ်တဲ့မျိုးစုံပေါ့အခုတယောက်ကတော့တော်တော်ချစ်လားဘိုင်းမင်းမမေးရပါနဲ့ဟောယောက်ျားလေးနဲ့မိန်းကလေးကြတခါကြီးကျရင်မိန်းကလေးတွေကထင်ကြရပေါ့နော်သူတို့တွေကမာယာများတယ်အများဆုံးကမိန်းကလေးလို့ထင်တယ်ဒါပေမဲ့တကယ်တော့မဟုတ်ဘူးယောက်ျားလေးတွေကပို့ပြီးတော့ကျန်းတာယောက်ျားလေးတွေကမတုံးကျင်လို့ခဏလောက်လျှော်တာတည်းအဲ့သူတို့ကအကျန်းဆုံးလို့တည်းမှာစာရေးဆရာကြီးဝိထုတွေထဲမှာကဗျာရေးဆရာကြီးဖြစ်သွားတာတကယ်တော့ယောက်ျားလေးတွေကပူဆိုးတာဟိုမာယာကြီးကလုံးဝတန်းတဲ့ကလေးနဲ့ခြီအောင်ကိုရီးယားတုံးတက်တယ်ဒါပေမဲ့မတုံးတာတနာတော့တည်းမှာဩလျှော်ပေးတာတကယ်မိန်းကလေးတွေအမသိအောင်မဟုတ်ဘူးနော်အမသိတာမဟုတ်တိရတဲ့နဲ့တမင်လျှော်ပေးလိုက်တာဟုတ်တယ်တကယ်ကြောင့်မိမတွေအရန်ချစ်တယ်ဆိုလို့ရှိရင်တိရနဲ့မတိကြောင်ဆောင်ပေးလိုက်တာအဲ့လိုရှိရလားအဲ့လိုမျိုးတိဘူးကမာယာများတော့လက်ခံတယ်ဒါပေမဲ့သူတို့ရဲ့မာယာများတယ်ဆိုတော့မိမအိတ်နေတလောက်ပဲရှိရတကယ်တမ်းကြောင့်ချစ်တဲ့စိတ်နဲ့အကုန်လုံးလစ်လူရှူပေးလိုက်ကြတာတကယ်တော့ဟုတ်တယ်မသိအကုန်တိတာပေါ့အမလေးမိမတွေတကယ်တမ်းစဉ်းစားတွေးခေါ်ပြီးဆိုရင်ယောက်ျားတွေလိုက်မှုပြီဟုတ်ပါလားဘယ်လောက်ပြည့်တဲ့အော်တက်နေအဲအခုလောတည်းရိုက်နေတော့မယ်ကျွန်တော်မပြီးသေးဘူးနေမနာညမနာကျွန်တော်ရိုက်နေကြရတယ်အဲဒီတနင်္ဂနွေတည့်ရက်လောက်ပဲနားရဲပြီးကျွန်တော်ရိုက်ကြရဲပေါ့နော်အဲဒီကတော့ခုနလပိုင်းလောက်တော့တက်မလားမသိဘူးပြောတတ်ဘူးဘယ်လောက်တက်မလဲတော့မပြောတတ်သေးဘူးဒါပေမဲ့မကြခင်အချိန်တွင်းတော့ပြည့်သက်စီတော့ရောက်လာတော့မယ်အဲ့ကကြရင်အဲရန်တော့မကြတော့ပါဘူးမကြခင်အချိန်တွင်းရောက်လာတော့မယ်အခုချိန်တော့ရိုက်တုံးမယ်ပေါ့နော်အခက်ခဲအများကြီးလည်းရှိတယ်အဲစူးစမ်းမှုတွေလည်းအများကြီးတုံးနာတယ်ပေါ့နော်အဲ့တော့အဲ့ကကြရင်အားပေးပါလို့ပြောချင်ပါတယ်ဟုတ်အာဟုတ်တော့ပထမဆုံးဆုံးနေကြပါဘာလို့မင်းနေရာကြိုက်ရင်မဟုတ်ဘူးဟုတ်ဟုတ်ကြိုက်ရင်မဆုံးဘူးတဲ့ကျွန်တော်ရုပ်ရှင်ဆိုလို့ series ဆိုလို့ကျွန်တော်၃ကားပဲရိုက်ဘူးတဲ့အဲကြိုက်ရင်ရဲ့အရေးအထဲမှာတော့အဲ့လို character တခုအနေနဲ့ပဲပေါ့နော်ဒီဟာကျတော့တကယ်main leading role အနေနဲ့သွားထားတယ်မမျက်သူနဲ့လည်းဆိုတော့တော်ကိုတက်အများကြီး senior အများကြီးကြာ acting တွေကလည်းအရင်အကျန်းသားကြီးဆိုတော့သိရမလားကိုရီးယားတချင်းဆိုရတော့ပဲရတာလေတေးဥဆောင်ကြတော့လည်းအများကြီးလည်လာတယ်သူတို့ဆီကလည်းအများကြီးတင်ယူရပါတယ်ဟုတ်ဘလိုလဲဆိုတော့အဆင်ပြေပါတယ်ကာရက်တာနဲ့သူเนี่ยအယမ်းလိုက်တယ်သူ့ပြင်တခြားတယောက်ဆိုရင်တော့သူ့လောက်လိုက်ချင်မှလိုက်မှာသူကလုံးဝအဲ့လောက်ကြီးထီကိုသူကလိုက်တယ်ကွာမမကြီးပေါ့အောင်လေးဆောင်ကြီးပါတယ်မောင်လေးဆောင်တော်တော်ခံစားရပါတယ်ကြွေလဲကြွေပါပါတယ်ကြွေပြီးတော့မှခံစားရတော်တော်ခံစားပါတယ်ဒီကထွက်လာရင်အခုဒီပြောတဲ့ interview လေးကြီးတာကိုမှတ်ထားပါတော့စကားလေးထွက်လာတဲ့ခါကျရင်တော်တော်ကြီးရမှာပါNo. ဘယ်လိုလဲဆိုတော့အရန်ရှိရအခန်းနေပါတယ်အဓိကသူနဲ့တော့မဟုတ်သေးကြဟုတ်အဲ့လိုလဲမပြောဘူးလေဒုမမနဲ့တော့မမကြိုင်ရင်ပြမှာလားဟုတ်လားဘယ်လိုလဲဆိုတော့ဒုမမပဲပေါ့နော်ပြောမယ်ဆိုရင်မမအစင်မွားပါပဲရကွမတည်းရပါရှင်ရကွမတည်းဆိုတော့သူနဲ့ကိုနေရကြတော့ဒီသူနဲ့မှမဟုတ်ပါဘူးတရှူတင်လုံးဝအရန်ပြောမလဲမောင်နှမရေလို့ဖြစ်နေကြတဲ့အခါကျတော့သူ့
အရန်နဲ့ easy clip တွေကြွေးရတဲ့အချိန်မှာတော်တော်ခက်ခဲပါတယ်။ရီရရီလည်းရတော်တော်လေးလေးရီရတယ်။ဟို character နဲ့ ਆ လေဟို तू အစတော့ character ကဘာလို့အရန်ကိုအရန်ဘယ်လိုပြောမလဲ။အရန်ကိုဘယ်လိုပြောမလဲ။အရန်ကွာကြွေဝအောင်လို့လုပ်တာ။အဲ तू လုံးဝမအောင်မြင်ဘူးဖြစ်နေရ။အဲ့လိုမျိုးပေါ့နော်။အဲတော်တော်လေးတော့ရီရတယ်။ညာဝေးအဲ့လိုညာဥမာပေါ့နော်။အမီကြွေရမညာဝေးဝစ်ဆိုပြီးနဲ့အရန်ကြီးတွေလုံးပြရတယ်။ဟဲ့ကဲ။မတရားလွင့်မှကြည့်ပါသေး။ညာနည်းနည်းပြောချင်တယ်ပြီ။ဟာတင်ခဲ့တဲ့ချက်တရားတော့ဘယ်လိုပြောရမလဲအချက်နဲ့ပတ်တိုင်တကယ်ဆရာကြီးဟာပေါ်ပါဘူးရှူတင်တခုတည်းမှာတူတူရှိနေမှာပို့ပြောတရားဒါရိုက်ခွင်းနဲ့ပတ်သက်တာမဟုတ်တော့အပြင်မှာလေးလာဆရာရယ်အများကြီးပဲပြတ်မလားဟာရန်ဆိုနာရန်တော်ကီကျွဲတော့ရန်ပြတ်တော့ရန်ချစ်တတ်တော့အဒီအားတော့ဒီလိုပါပဲဟိုရင်ထဲကလာတဲ့ခံစားချက်တွေအစ်စ်မန်နေတခါကြီးကျရင်စကလုံးဟိုဘယ်လိုပြောမလဲအကောင်ပြောတာလူတွေကအပြောကောင်းတယ်လို့ထင်သွားတတ်ကြတယ်တကယ်တော့ကိုယ်ကအကောင်ပြောတာအဲမဲ့လူသူများတွေထင်သွားတာဒီဘေးနာကျောင်းဒီဘေးကတော်တော်အပြောကောင်းတာမဟုတ်တကယ်အကောင်ပြောတာဟုတ်ကဲ့ပါတကယ်မောပြောပါလိမ့်မယ်မပြောပါဘူးဟာသူနဲ့ညီကိုတွေသူသူနဲ့ဆိုလည်းဘယ်လိုပြောအောင်လဲသူမိန်းမလို့မမြင်ဘူးတကယ်ပါကိုအမလို့ပဲတော်တော်လေးမဟုတ်ကားနဲ့ကလည်းတော်တော်လေးဟောဖြစ်တယ်ပြောရောပေါ်တော့ကဲမမကြိုင်ဘူးတက်တယ်နော်မကြိုက်ပါဘူး question မောပဲငူမငူနဲ့မငူနဲ့မိရေတုပ်ပြီးပြောပြင်မာတာချစ်သူရွေးမယ်ဆိုလို့ကျေမောင်လေးရေလည်းရွေးတော့ဟမ်အကူရကူကူတွေပဲရွေးတော့ဟုတ်ပါဆောက်ပါလိုက်ကြလဲမဟုတ်ပါဘူးအမန်တော့ဟိုငယ်တာလည်းမဟုတ်ကြီးတာလည်းမဟုတ်ကို့ဘော်မှာတကယ်မြင့်တာရှိနိုင်တဲ့သူမျိုးပေါ့နော်တချို့ကျတော့အသက်ငယ်တယ်ဒါပေမဲ့ကို့ကို control လုပ်ပေးနိုင်တဲ့သူထိန်းချောင်းပေးနိုင်တဲ့သူမျိုးလည်းဖြစ်နိုင်တယ်အဓိကတော့အဲ့လူတယောက်ရဲ့တွေးခေါ်နိုင်တဲ့အတွေးခေါ်ရဲ့စိတ်တဲ့အစဉ်တန်းပေါ့နော်ဒါတွေကိုကြည့်မှာပါကြည့်ကြည့်ငယ်ငယ်ကိုချင်းသူကသူကြိုက်ချင်းကြိုက်သွားပဲလို့ဆိုအဲ့လိုမျိုးကြီးတော့သတ်မှတ်တာမရှိပါဘူးဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ဆောက်မှတ်ပြီးတော့ဆောက်မှတ်စာတော့ပြောပါအောင်နောက်ဆုံးနှုတ်ဆက်စကားတော့ဒီကားလာတော့လေအမှန်တိုင်းပြောရရင်ကျွန်တော်တို့ဒီဟိုကျွန်တော် MLD4 ပေါ့နော်ဒီဒီ media group ကနေပြီးတော့လွှင့်တဲ့ကားထဲမှာဒါတော့လုံးဝ very first time ဖြစ်မဲ့ကားပေါ့နော်အရန်ဟိုပြည်သက်ကဟိုဘယ်လိုပြောရရတာလဲဟာတာလဲပါမဲ drama လဲပါမဲတခါကြီးကြလို့ရှင်ဘာဖြစ်မလဲဘာဖြစ်မလဲနဲ့ကြိုပြီးတော့တိချင်နေရဲပေါ့နော်အဲ့လိုမျိုးရတာမျိုးလေးရမယ်ဆိုတော့ကားဆိုတော့ကျွန်တော်အာမခံပါတယ်ကျွန်တော်လည်းအကောင်အသေးချာစူးစမ်းထားတယ်ကျွန်တော်မမျက်သူရောမူသူရောပေါ့နော်ပြီးတော့ရှင်မင်းဆက်ကောပြီးတော့ကျွန်တော်ဆရာဦးသိန်းဟန်လည်းတေချာပြောပြပေးရယ်ဆရာတေချာပေါ့နော်ဆူလဲဆူရဲပေါ့နော်ချောတယ်လေချောက်တယ်လေကျွန်တော်တို့ပြောပြရယ်ပေါ့နော်အဲ့လိုလေးနဲ့ကျွန်တော်တေချာကျူးစားထားတဲ့ကားလေးပါအဲ့တော့ပြည်သက်ကဒီကားကိုမလွတ်တမ်းစောင့်ကြည့်ရင်အများကြီးပျော်ရွှင်စရာတွေရောရတပေါင်းဆုံးရမယ်လို့ကျွန်တော်ကတော့အာမခံပါတယ်ဟုတ်ပါဘူးမြို့သူအနေနဲ့ဆိုရင်မြို့သူအများတော့ဖြစ် drama ရိုက်ခဲ့တာများတယ်ပြီးတော့ဇက်ကျန်းညိုက်ခဲ့တာများတယ်ဆိုတော့ဒီလိုမျိုးဟာတာဆန်တဲ့ဟာမျိုးကိုယ့်ကိုတခါမှမမြင်ရဘယ်လိုပြောမလဲမမြင်ဘူးတဲ့ပုံစံမျိုးနဲ့ပေါ့နော်မြင်ရမှာဆိုတော့ဒါမှမဟုတ်နောက်ထပ်မြတ်သူသူတယောက်ဆိုတဲ့ပုံစံမျိုးတော့ဖြစ်သွားမှာပါမြတ်သူလည်းဒီမှာအရန်ကိုအားစိုက်ထားတယ်အားစိုက်လို့ပြီးတော့စကွီမာကြီးဖြစ်သွားခရိုင်သူကရိတာကလေဘယ်လောက်ထိဆိုးလဲဆိုတော့ဒီမှာရိုက်နေရပေါ့နော်အပြင်မှာအရင်တော့မမျက်သူတည်းရဲ့ character ကဘယ်လိုလဲဆိုတော့သူကအရန်ရုပ်ကတီတီနဲ့တည်းရမလားခြေနဲ့ character လည်းမဒီကားခြေပါဘူးဟုတ်သူရုပ်ကအဲ့လိုနည်းနည်းမာရဲရုပ်ပေါက်တယ်အဲဒါပေမဲ့သူဒီကားရိုက်လိုက်တဲ့အချိန်မှာသူ့ရဲ့ character အပြင်မှာရိုက်ရောတခါချင်းသူပြောအမအဲတန်းတန်းဆွေပေါ့နော်အမအဲ့ဒီမှာတန်းတန်းဆွေဖြစ်နေပြီနည်းနည်းထိန်းအောင်တည်းရမလားအဲ့လိုတော့ပြောယူတာ character အရန်ဟိုဖြစ်တယ်ဒီကားနဲ့ကလည်းသူနဲ့လုံးဝ first time ထင်တယ်ကျွန်တော်လည်းအဲ့ character မျိုးကိုတည်းဥဆောင်တာလုံးဝ very first time ပဲတခါမှမရိုက်ဘူးသူလည်းလုံးဝတခါမှမရိုက်ဘူးလဲလေတော့ရိုက်ဖို့တော့တည်တယ်ဟုတ်ဟုတ်ဟုတ်ဟိုမြူသူရာဆိုလဲဒီကားကြီး character လို့တခါမှရိုက်ဘူးမှာမဟုတ်တော့လုံးဝလုံးဝကြီးကိုသိရမှာကျွန်တော်တို့၃ယောက်ရဲ့ character လုံးဝ first time ပဲပြီးတော့နောက်တစ်ခုကလေပညာရစရာအများကြီးပါဟုတ်တယ်ဟုတ်တယ်ပညာရစရာအများကြီးပါတယ်ဒီလိုဟာတာလေးညော်ပြီးပြောပေမဲ့တကယ်တကယ်တမ်းမှာလက်တွေ့နဲ့စဉ်းစားကြည့်လိုက်လို့ရှိရင်အတူယူစရာကြီးစင်ချင်စရာကြီးအများကြီးရှိရပါတော့အချစ်ကိုကူးကွယ်ပြီးတော့မှဘာဆိုဘာမှမမြင်တဲ့အချိန်မှာတွေ့ကြုံလာရမယ့်အခက်အခဲတွေရောပါရောနော်ဒါတွေအများကြီးပါဟုတ်တယ်ဟုတ်တယ်အဓိကကျွန်တော်တို့ကားလေးရပါတော့အဓိကအာတာချက်တစ်ခုကကျွန်တော် message ပေးတာပေါ့ပေးသက်ကိုအဓိကကိုကြည့်လိုက်တာနဲ့ဟာတာကြီးခံစားရတယ်ဟို drama ကြီးခံစားရတယ်ဆိုတာထက်အဲ့ဒါလည်းပါတယ်နောက်တစ်ခုကဒီကောက်ကိုကြီးလိုက်လို့ကို့မှာ motivation ပေါ့နော်ဟိုဘယ်လိုပြောမလဲစိတ်တက်ခွန်အားတစ်ခုရသွားလို့အဲ့လိုမျိုးရှိရလေကျွန်တော်တို့ဆိုကားတကားကြည့်ရိပ်ရှင်ကြည့်ရခါကျရင်စိတ်ညစ်နေတဲ့တရေကားတွေပိုင်းမကြည့်ဘူးလေတကယ်ကောဘုစိတ်တက်ကြွားဒါပေမဲ့အဲ့ကားမှာစိတ်တက်ကြနေတဲ့သူတွေအဲ့ကားကြီးလိုက်ရင်သူက motivation တစ်ခုရသွားမယ်လို့ကျွန်တော်ခံစားရတယ်ဘာလို့လဲဆိုတော့ဒီကားရိုက်နေရင်တဲ့ talent တောင်မှကျွန်တော်စိတ်တက်ကြတဲ့ခါကြီးရှိတယ်ဒါပေမဲ့အဲ့ခါကျလို့ရှိရင်အဲ့ဥစားလေးနဲ့ဩဒီ character တွေကဇက်ကောင်တောင်မှတစ်ချိန်ညဒီလိုဖြစ်နိုင်တာအပြင် reality ကိုပဲသူကပြန်ပြီးတော့ presentation ပြန်လုပ်ထားတာပေါ့နော်အဲ့ခါကျတော့ဒီကားကပေးသက်အစိမ်းတကျနေတဲ့လူတွေချိလိုက်ရင်တော့လောကတစ်ခုခုရမယ် message လည်းရမယ်ကိုဘုံကတိုးတက်ရေးအတွက်လည်းအများကြီးအထောက်အကူဖြစ်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးပါဟုတ်